ဌာနချင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည့်ပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရက်တည်နေတာပါတို့ဌာနီတို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee မြစီလာဝန်ကြီးချုပ် Jason Da Ardena ကိုစားပြုလူအဖွဲ့အစည်းအမျိုးအစားအစုံလင်ဆုံးလို့ဆိုနိုင်တဲ့အစိုးရဖွဲ့တစ်ကိုထုတ်ပြန်ကြေညာခဲ့ပါတယ်အာဒန်ရဲ့အစိုးရဖွဲ့တစ်မှာဒုတိယဝန်ကြီးချုပ်ကလိမ့်တူဆုံးမတ်သူအဖြစ်ပွန့်ပွန့်လင်းလင်းကြေညာထားတဲ့ဂိတ်တူဖြစ်ပြီးနိုင်ငံခြားရေးဝန်ကြီးကတော့မျက်နှာမှာရိုးရာတက်တူထိုးထားတဲ့မွာရီတိုင်းသူတူဖြစ်ပါတယ်ပြီးခဲ့တဲ့ရွေးကောက်ပွဲမှာအာဒန်ရဲ့လေဘာပါတီကတောင်ပြိုကမ်းပြိုမဲရလက်နဲ့အနိုင်ရခဲ့တဲ့နောက်အစိုးရဖွဲ့ကိုတပါတီတွေကစိတ်ကြိုက်ဖွဲ့စည်းနိုင်ခဲ့ပါတယ်ဝန်ကြီးတွေစည်းရင်ကိုတရားဝင်မကြေညာခင်ကတည်းကနယူးဇီလန်အစိုးရတွေဟာလူရန်စာတိုင်းရင်းသားအစုံအလင်းဆုံးပုံစံမျိုးဖြစ်လာမယ်ဆိုတဲ့ခန့်မှန်းမှုတွေချုပ်တင်ထွက်ပေါ်နေပါတယ်အာဒန်ရဲ့အစိုးရဖွဲ့တစ်ကိုကြေညာခဲ့တဲ့နောက်ဂရက်ရောဘတ်ဆန်ဟာနိုင်ငံသမိုင်းမှာဒုတိယဝန်ကြီးချုပ်ရာထူးရယူနိုင်တဲ့ပထမဆုံးဂေးအမျိုးသားဖြစ်တဲ့မှတ်တမ်းဝင်လာခဲ့ပါတယ်အစိုးရဖွဲ့ဝင်20စာရင်းမှာနာနိုင်ရမာဟူတာကလည်းမျက်နှာပေါ်မှာရေးထိုးထားတဲ့ရိုးရာတက်တူးကြောင့်အမြင်ဆန်းနေပါတယ်သူဟာအစိုးရဖွဲ့ကိုလူဒန်းစားစုံလင်အောင်ရွေးချယ်ထားတယ်ဆိုပေမဲ့အမှန်တကယ်အရေးချင်းပြေဝသူတွေကြီးဆိုတာအပြည့်အဝယုံကြည်တယ်လို့အာဒန်ကဆိုပါတယ်ခေးတယောက်ကိုဒုတိယဝန်ကြီးချုပ်အဖြစ်ရွေးချယ်ခဲ့တာနဲ့ပတ်သက်ပြီးသတင်းထောက်တွေကမေးမြန်းတဲ့အခါအာဒန်ကသူဟာရောဘတ်ဆန်ရဲ့ခေါင်းဆောင်မှုစွမ်းရည်ကိုပဲကြည့်ခဲ့ပြီးလိမ့်တိတ်ညွတ်စိတ်ကိုကြည့်ခဲ့တာမဟုတ်ဘူးလို့ဖြေကြားသွားပါတယ်ထူးခြားမှုတစ်ခုအနေနဲ့အာဒန်ကတပါတီတဲ့အစိုးရဖွဲ့ခွင့်ရခဲ့ပေမဲ့ Greens Party ကအမတ်2ဦးကိုလည်းအစိုးရဖွဲ့ထဲမှာထည့်သွင်းခန့်အပ်ခဲ့ကြောင်းသိရပါတယ်